ဲမင်္ဂလာပါရှင်ဆရာမင်းလူရဲ့ဝတ္ထုတို့ဘောင်းကျုံဆိုတဲ့စာအုပ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြမယ်ဝတ္ထုတို့လေးရဲ့နာမည်ကအပေါ်သွေးအောက်သွေးဟူ၍ဖြစ်ပါတယ်ဆွေဆွေကနှစ်ချက်ကိုဖြုတ်ပြီးစပွဲဘူးကလေးပေါ်တင်လိုက်သည်ဒေါ်နုနု၏လက်မောင်းမှာပတ်ထားသောသွေးပြာတိုင်းကရိယာမှလက်ပတ်ကိုတစ်ပတ်ချင်းခွာရင်ကောင်းပါတယ်တို့လေးရဲ့ဘာမှဖြစ်ပါဘူးဘာလဲဒေါ်လေးကသွေးတိုးနေတယ်ထင်လို့လားဟုတ်မေးလိုက်သည်ဒေါ်နုနုကထင်နေတော့မဟုတ်ပါဘူးတက်ကလည်းနည်းနည်းရလာပြီမလားပြီးတော့ခုတလောဒေါ်လေးနည်းနည်းဝလာသလားလို့ဆွေဆွေကသွေးပောင်ချိန်တိုင်းကရိယာကိုသိမ့်စီနေသဖြင့်ချက်ချင်းစကားမပြန်နိုင်သည်ပြီးမှအသက်40ကျော်ရင်သွေးသားပြောင်းလဲမှုဖြစ်လို့ဝလာတတ်ကြတာပဲဒေါ်လေးကတရားလိုမဝသေးပါဘူးကြည့်ကောင်းမရှိပါသေးရဲ့ဘာလဲဦးကဒေါ်လေးကိုဝလာရင်သဘောမကျမှဆိုးလို့လားအမလေးနင်တို့ဦးကိုတော့ဒီဘက်မှာစိတ်ချထားပြီးသားပါဒါတော့ဖြစ်ရမယ်လေဒေါ်လေးကအသက်43နှစ်တာဆိုရတယ်35ထက်ကျော်မဲလို့တော့မထင်ရဘူးအသားရည်ကလည်း30အောက်တည်းထက်တောင်ဆိုပြနေသည်ဆွေဆွေသည်ဒေါ်နုနု၏တူမာလည်းဖြစ်မိသားစုဆရာဝန်လည်းဖြစ်သည်ကျမ်းမာရေးကိစ္စရှိရှိမရှိရှိတပတ်တစ်ခါလောက်တော့ရောက်ဖြစ်နေတတ်သည်ဒီနေ့လဲဆေးရုံမသွားရသဖြင့်ဒေါ်နုနုစီလာလေခြင်းဖြစ်သည်ဒေါ်နုနုကသူ့မှာသွေးတို့ရှိမရှိကြည့်ပေးစမ်းပါအောင်ဆိုသဖြင့်စမ်းသပ်နေခြင်းဖြစ်ဒေါ်လေးနေလို့ထိုင်လို့တော့ကောင်းတယ်မလားဆွေဆွေကထက်မေးသဖြင့်ဒေါ်နုနုခေါင်းငိန်ပြသည်ကိုရီလက်တွေထုံပြီးမလှူရှားကျင်တာတို့ချွေးတွေအလွန်ကျွန်ထွက်တာတို့ခေါင်းတွေအုံနေတာတို့မျက်ခွန်တွေလေးပြီးအိတ်ချင်နေတာတို့များဖြစ်သေးလားရဲ့ဒေါ်နုနုကခေါင်းခါပြပြီဒေါ်လေးညညကြရင်နည်းနည်းလန့်ကျင်တယ်လို့ပဲကွယ်။"အိုးအရင်ကတည်းကဒေါ်လေးတက်တရီမှမကောင်းတာ။ဆွေဆွေတို့ငငယ်ကဒေါ်လေးအိမ်လာရင်ညညအိမ်သာထမသွားရဲလို့ဆွေဆွေကိုအမဲနှိုးရတယ်မလား။ပြီးတော့ဒေါ်လေးကသွေးဆုံနေတဲ့အချိန်မို့စိတ်နည်းနည်းပြောင်းလဲဖြစ်တာနေမှာပါ။ဒါသဘာဝပဲ။အရေးမကြီးပါဘူး။ခုဆွေဆွေလည်းအပတ်တိုင်းရောက်နေတာပဲဟာ။မပူပါနဲ့ဘာမှဖြစ်ပါညဘလန့်တယ်လို့ဖြစ်ရင်စိတ်ပရီးလေးပါလေးစိတ်ဒါမှမဟုတ်လေဦးကိုအတင်းဖတ်ထားပေါ်ဒေါ်လေးရဲ့ဒေါ်နုနုကရှက်ပြုံးပြုံးလိုက်သည်ဒေါ်နုနုဘဝသည်အေးချမ်းသာယာသည်ဟုဆိုရမည်ဖြစ်သည်ချမ်းသာကြွယ်ဝသောမျိုးရုံးမှဆင်းသက်ပေါက်ဖွားလာခဲ့သည်ချိန်တန်ရွယ်ရောက်လာလို့လူလားမြောက်လာတော့လေသူတို့လောက်မချမ်းသာတော့သူတို့နှိပါချမ်းသာသောကိုကိုဦးအောင်မြတ်ထွန်းနှင့်လက်ဆက်ခဲ့သည်ကိုကိုနဲ့သူဒီလူကြီးများမစီစဉ်ခင်ကတည်းကတအုပ်နဲ့တအုပ်သွင်ကျခင်မင်ခဲ့တာတန်ရောစဉ်တွေ့ခဲ့တာမိပြီးဖြစ်သည်ထို့ကြောင့်သူတို့အိမ်နောင်ကြီးကตายရခဲ့သည်သမီးတစ်ယောက်နဲ့သားတစ်ယောက်ထွန်းကားသည်အိမ်နောင်သက်နှစ်ပေါင်း20ကျော်လာသည့်အထိပြဿနာတစ်စုံတစ်ရာမပေါ်ပေါက်ခဲ့ကိုကိုနဲ့သူတို့သည်ခုရီတိုင်းတပူးပေါ်တအုပ်ကျင်းနာနေကြစေသူတို့သည်တစ်ခုသောစိတ်ငြိမ်ချမ်းသာရက်ွက်အတွင်းရှိအသင့်တင့်ကျဲဝန်းသောခြံထဲတွင်နတ်တဲ့တိုက်ကလေးတထုံးပြစ်နေထိုင်သည်ချန်နီနာချင်းများမှလည်းသဘောကောင်းသူများသာဖြစ်သည်ပြီးတော့ဒီရက်ွက်တဲ့နေသူများမှအခြေအနေအစဉ်တန်းချင်းညီကြသူတွေသာဖြစ်သည်ထို့ကြောင့်တယောက်နဲ့တယောက်ကြောကျင်လို့မရဂုံတုဂုံပြိုင်လှုပ်เสียရမလို့လှုပ်ရင်လည်းတရေပွဲသာဖြစ်ပေလိမ့်မည်ကိုလှုပ်နိုင်သလောက်တော့သူများတွေလည်းလှုပ်နိုင်နေတာကိုအားလုံးကတက်နိုင်ကြသူတွေကြီးဖြစ်သည်ယောက်ျားချင်းပြိုင်လို့လည်းမဖြစ်ချေယောက်ျားတွေအားလုံးကရာထူးကြီးကြီးရှိသူဖြစ်ခြင်းဖြင့်သို့မဟုတ်လုပ်ငန်းရှင်တွေဖြစ်ကြသည်ဒီတော့ပြိုင်ဖို့နေနေသားသာတယောက်အကူအညီကိုတယောက်ယူရသည့်အခါမျိုးပင်ရှိသည်ညှိပြီးလှုပ်ကြရတာမျိုးလည်းရှိသည်သားသမီးချင်းပြိုင်လို့လည်းအပိုးပဲအားလုံးကျူရှင်ယူကြသည်သူတို့ချင်းစုပြီးနာမည်အကြီးဆုံးဆရာတွေကိုလခထောင်ချီပေးကဝိုင်းကျူရှင်လှုပ်ထားပေးနိုင်သည်သားသမီးထဲမှာဆရာဝန်အင်ဂျင်နီယာမပါလို့လည်းအရေးမကြီးဆယ်တန်းမအောင်လို့လည်းပြဿနာမရှိသင်မလိုက်လို့ရသည်ဒီတော့ကဘာရမြတ်ပြိုင်စရာရှိပါတော့သနီကိုဖြစ်သေးသာသေးလိုက်ချင်တော့တာပါပဲကွယ်ဟုတ်တယောက်ကပြောရအချောင်းတည်ခြင်းဖြစ်တော့ကြောင့်အခြားတယောက်ကဘာလဲဖောက်လာပြန်ပြီလားဟုတ်စကားထောက်ပေးသည်သူတို့ကတခုခုဆိုရင်ဒေါ်နုနုတို့အိမ်မှာစုံပြီးစကားပြောနေကြခြင်းဖြစ်အေးပေါ်ဟိုတလောကအတပ်ပါဆရာညံပေးတဲ့ဆေးပြာမှုန်ကိုလိမ်မွေနဲ့ဖြော်တိုက်လိုက်တာနှစ်ပတ်လောက်တော့ချင်းငင်သွားသေးတယ်ခုပြန်ပြီးဘွေဖောက်လာပြန်ပြီ
ောက်ကြစနေဆိုအိမ်ပြမအိတ်တော့ဘူးဒါမျိုးကပြောရခက်တာပဲကိုရုံကလည်းဒီလိုပါပဲအိမ်ကလူတော်နည်းနည်းပိုဆိုးမလာခင်ဘာလို့ဆိုသူကလူကိုပါရန်ရှာချင်တာကိုခုတော့လဲထုံသွားပြီဘယ်တော့ကိုစီစိတ်ပြန်လဲလာမလဲလို့မျှော်လင့်ရင်လှုပ်ပေးထားရတော့တာပဲအကိုကြီးကတော့ဒါမျိုးတွေမရှိပါဘူးဒါပေမဲ့ညာတိုင်းတောက်တောက်လာပြီးကြီးတိုက်တာခက်တယ်တယောက်ကဝင်ပြောပြန်ရအခြားတယောက်ကလည်းအားကြမခံအမလီယူရုကြီးပြဿနာရှိတယ်မှန်နေကို့မှာဖြစ်ခေါင်းမေးတောက်နေပြီဟဲအငယ်ကောင်ဘာဖြစ်ပြန်ပြီလဲဟုတ်တယ်တားအငယ်ကောင်ပဲပေါ့ခုနေ့ကအန်ဆွဲတွေကပတ်စံတထောင်ယူသွားတယ်ဂျင်းလေးပါရီမြတ်ထိုးနေလို့လားကစားပစ်တာတို့သုံးပစ်တာတို့ဆိုအရေးမကြီးပါဘူးဖိုးတို့တက်ဘလက်တို့လုံမှာပဲကြောက်တာအိုးတော်ကြပါတော့ကွယ်ကြားရတာစိတ်မချမ်းသာစရာရိကြီးပဲမြန်ရင်တုံလုံးလို့ပါနှလုံးရောဂါရှိသည်ဆိုသောတယောက်ကရင်ဘက်ကိုလက်ဖြင့်ဖိရင်းဂရုံကရင်ပြောလိုက်သည်စပါကလင်းလီမွန်ကိုတငုံငုံချလိုက်ပြီးမှခုတလောကပူရောင်ဆိုးလာတယ်လို့ပဲနည်းနည်းလေးမှစိတ်လှုပ်ရှားလို့မရဘူးဟုလေသံပြော့ပြော့ဖြင့်ပြောသည်ပထမဆုံးစပြောသောတယောက်ကအေးကွယ် sorry ပဲခုလိုကြုံနှုံးစုံနှုံးကြမှာကိုရုခကိုပြောကြရတာကလားတို့တွေထဲမှာနုနုကတော့အေးတယ်ဘာပြဿနာမှမရှိဘူးကျမကြီးကလည်းတောင်းတောင်းကိုမြည်လို့နုနုတိတ်ကံကောင်းတာပဲအချိန်လုံးဘာမှဝင်မပြောဘဲငြိမ်နေသောဒေါ်နုနုသည်ပြုံးယုံသာပြုံးနေလိုက်ရသည်သူမကလည်းသူတို့လိုပြောစရာစကားမှမရှိပဲသူကကံကောင်းနေတဲ့ဟုတ်ကောဟုတ်ရဲ့လားဟုတ်သည်ကိုကိုဥအောင်မြတ်ထွန်းသည်လကထောင်ကျော်စားအရာရှိကြီးတဦးဖြစ်သည်ငွေတထောင်ကျော်စားအရာရှိကြီးတဦးဖြစ်သည်ငွေတထောင်ဆိုသည်မှာသူတို့အဖို့တပတ်စာအိမ်သုံးစရိတ်ပဲရှိသည်တို့ရရင်ငွေကကိစ္စမရှိသူတို့မှပြည့်စုံပြီသားနောက်ပြီးမိဘတွေလက်ထက်ကလေးကရင်းနှီးမြှုပ်နှံခဲ့သောလုပ်ငန်းတစ်ခုမှအချိုးကျအမျက်ငွေကလည်းရနေသေးသည်ကိုကိုသည်အလုပ်ကြိုးစားသူဖြစ်သည်လက်မစားတဲ့ကိုညီတဲ့သူကိုရိုးရိုးသားသားကိုညီသည်လုပ်ငန်းဝင်တွင်ကိုကိုကိုအထက်ကရောအောက်ကပါချစ်ခင်လေးစားကြသည်ကိုကို၏ရှေ့တက်လမ်းကဖြောင်းဖြောင်းပြူပြူအရက်မတောက်တဲ့လောင်ကစားဝါဒနာမပါအသက်40ကျော်ယောက်ျားတို့ဖြစ်တတ်သောနံပါတ်2ပြဿနာမျိုးလည်းမရှိခုရီဒေါ်နုနုပေါ်အချစ်မရော့သည်သားသမီးတွေကိုတန်ရောစင်ကြည့်နေစေသားသမီးတွေကြတော့ကိုသမီးကြီးကရန်ကုန်တက္ကသိုလ်မှာဂုဏ်နုတန်းသားငယ်ကစက်မှုတက္ကသိုလ်ကျောင်းသားနှစ်ယောက်စလုံးကလိမ်ပါတယ်မိဘစကားနားထောင်နေသားငယ်သည်ဈေးလိမ်မတော့တဲ့ဒေါ်နုနုကအိမ်တောင်မှုကိုနိုင်နေသည်ထမင်းချက်မိမကြီးတယောက်တောက်တုံမရခိုင်းမို့ကောင်မလေးနှစ်ယောက်မာလီတယောက်ဒရိုင်ဘာတယောက်တို့ဖြင့်အဲဤကိစ္စအဝဝကိုကောင်းစွာစီမံအုပ်ချုပ်နိုင်သည်ကဲဘာများလိုပါသေးတယ်လာနေကြအတိုင်းစနေနေ့ညနေပတ်တွင်ဆွေဆွေရောက်ရှိလာသည်ခရီးရောက်မဆိုင်ပင်ဒေါ်လေးတို့များကုတ်တူမစကားကိုအယုံကြည်မရှိဘဲကိုဆွေဆွေကအထူးကိုစီအောင်ကြီးမဟုတ်လို့လာရင်ဟုတ်ခနဲ့သည်ပြီးတော့လွန်ခဲ့သောနှစ်ရက်လောက်ကဆရာကြီးသွေးတို့ဦးတန်းမောင်ခန်းထဲကဒေါ်နုနုထွက်လာသည်ကိုမြင်လိုက်သည်ဟုပြောသည်ဟဲအဲ့ဒါကဒေါ်လေးတငယ်ကြီးတယောက်နဲ့အဖော်လိုက်သွားတာပါအဖော်လိုက်သွားရင်လည်းဒေါ်လေးပါဝင်ပြီးစမ်းတက်ခဲ့တယ်ဆိုပါတော့ဒေါ်နုနုကရည်ရသားနေသည်ဘာမှမဖြစ်ဘူးလို့ဆရာဦးတန်းမောင်ကပြောလိုက်တယ်မလားဒေါ်နုနုကခေါင်းငယ်ပြသည်ဒေါ်လေးစိတ်ထဲမှာမရှင်းသေးလေဆွေဆွေတို့ဆရာကြီးကြီးခေါ်သွားပြီမဟုတ်လားတခုတော့ရှိတယ်ဒေါ်လေးရဲ့ကိုကိုကိုသွေးရိုးများရှိနေသလားနှလုံးရောဂါများရှိနေသလားလို့စိတ်ထင်ပြီးစွဲလန်းနေမကောင်းဘူးအဲ့ဒါဆိုရင်ကားနစ်နူရူဆိုစစ်လို့ခေါ်တဲ့စိတ်တစားနှလုံးရောဂါတွေဖြစ်သွားလိမ့်မယ်စိတ်တစားနှလုံးရောဂါတွေဟုတ်လားဟုတ်တယ်ဒေါ်လေးဘာရောဂါမှမဖြစ်ဘဲနဲ့မူးသလိုလိုမောသလိုလိုဖြစ်နေတာမျိုးပေါ့ဂျာဘူးနာဝရှိတဲ့လူဆိုပို့ဆိုးတယ်နှလုံးရောဂါလက္ခဏာတွေကဟိုဆက်ဆက်ဒီဆက်ဆက်သိထားသမျှဖြစ်တယ်လို့ထင်လာရောဆွေဆွေတို့စီကိုအဲ့ဒီလူနာတွေမကြာခဏရောက်လာတတ်သည်သူတို့ကနှလုံးရောဂါတကယ်ဖြစ်တဲ့လူထက်ကုသရတာပိုခက်သည်ဘာမှမဖြစ်ဘဲကိုဒီတော့ဘာမှမဖြစ်ပါဘူးကောင်းပါတယ်လို့အပအောင်ရှင်းပြလို့လည်းမရဘူးတချို့ဆိုစေယုံတက်ပရစေလို့ဇွတ်ပြောတဲ့သူကရှိသေးတယ်ဒီလိုနဲ့ဟိုဇီယာဝင်ကြီးသွားပြတိုင်းစေသမားတော်စီသွားလို့သွားနေငွေကုန်နာပဲဖတ်တင်ကြတာပေါ့ဘာပဲဖြစ်ဖြစ်လေကြိုတင်ကာကွယ်ထားတာကောင်းတာပေါ့
ဒါတော့ကောင်းပါတယ်တခုရှိတာကသွေးမတူအောင်ငံမစားဘဲနေရတော့ဘာလို့လောက်လုံးစရာမလိုသေးပါဘူးတကယ်ဖြစ်လာမှသာ short စားတင်တာပါသွေးတူးတယ်ဆိုတာကအငံတက်ကြောင်လို့တထိချပြောလို့မရဘူးတခြားအချက်အလက်တွေရှိသေးတယ်တခြားယောဂါတခုခုဥပမာကြောက်ကဲ့ယောဂါကြောင်လဲသွေးတူးဖြစ်လာနိုင်တယ်အဲဘာကြောင့်ဖြစ်ရတယ်ဆိုတာအကြောင်းတရားရှာမတွေ့တာမျိုးလည်းရှိသေးတယ်အကြောင်းတရားရှာမတွေ့တာဟုတ်လားဟုတ်တယ်ဒေါ်လေးအနေနဲ့တော့တိတ်ဆိတ်ပူစရာမရှိပါဘူးဒေါ်လေးရဲ့ကိုလေးချိန်အစအတော့အနေတိုင်းကတဲ့တင်မြတ်တာမှုရှိပါတယ်ပြီးတော့ဒေါ်လေးကစိတ်လဲချမ်းသာတယ်မလားဒေါ်နုနုကပြုံးပြီးတစုံတရားကိုစဉ်းစားနေသည်ညဘက်ရုပ်မြင်တန်ညအစီအစဉ်ပြီးပြီဆိုရင်အိရှိလာသားဆောင်မှာမိသားစုတစုဝိုင်းထိုင်ပြီးချွေရလေးပါစကားပြောတဲ့ကြသည်များသောအားဖြင့်လုပ်ငန်းခွင်အတွင်းမှာကျောင်းမှာတွေ့ကြုံခဲ့ရသောရှင်စရာမောစရာကျောင်းများသာဖြစ်သည်စကားပြောရင်းချားစရာတစ်ခုခုစားကြပြီးကိုနှစ်သက်ရာအရေးတမျိုးမျိုးတောက်ကြသည်အရင်ကဆိုရင်ဒေါ်နုနုသည်တစ်သေးရေတစ်ခုခုသာတောက်လေရှိသည်ခုနောက်ပိုင်းမယ်တိုဘာကိုပြောင်းတောက်နေသည်ဦးအောင်မြတ်ထွန်းကဒေါ်နုနုကိုစောင့်ငဲ့ကြည့်ပြီးခုတလို့နည်းနည်းဝလာသလိုပဲဟုတ်တယ်ကိုကိုထမင်းလဲပို့ပြီးစားနိုင်လာတယ်မေမေကဝလာပြီမဲ့ပုံမပြတ်သေးပါဘူးဘေဘေကလှတော့မှာပဲနော်သမီးကြီးကဝင်ပြောသည်တားငယ်ကလည်းဟုတ်တယ်မေမေဟိုတကတားကိုចောင်းလာကြတော့မေမေလည်းပါလာတယ်လေမေမေကိုတငယ်ချင်းတွေကမြင်သွားတော့ဘာပြောတယ်မှတ်တယ်လဲမင်းတို့အမကတေလှပါလားတဲ့မေမေကိုတားရဲ့အမမှတ်လို့လေရှိကြသည်မင်းညကဗီဒီယို3-5ဇက်တိုက်ကြည့်ထားသဖြင့်အရေးပြက်ခဲ့ကြသည်နေလေကလည်းမအိပ်ဖြစ်ခဲ့ကြထို့ကြောင့်စောစောအိပ်မည်ဟုစိတ်ကူးပြီးကိုကိုနှင့်သားသမီးများကိုနှုတ်ဆက်၍စကားဝိုင်းမှထားလိုက်သည်ခေါင်းထဲမိုက်ခနဲဖြစ်သွား၏ကလထိုင်နောက်ကိုမိကန်၍ထိမ့်ထားလိုက်ရ၏ဘာဖြစ်တာလဲနုဘာဖြစ်လို့လဲကိုကိုကလက်မောင်းကိုလာကင်အရေးပြက်လို့ထင်ပါရဲ့နည်းနည်းမူးဝေတာပါဘာမှမဖြစ်ပါဘူးအိုးဘယ်ဟုတ်ပါမလဲအဲ့ရပေါ်လှဲ့နေလိုက်ကိုကိုလိုက်ပုံမယ်တမီးကဆွဆွစီကိုဖုန်းဆက်ဆန်းတားကကားယူပြီးတွားခေါ်ခဲ့ဆွဆွကဒေါ်နုနုကိုစမ်းသက်သည်သွေးပြာတိုင်းကြည့်သည်မကျေနပ်သေးသဖြင့်နောက်တစ်ကြိမ်ထပ်တိုင်းသည်ပြီးတော့ဆွဆွမရောက်တာတပတ်ပဲရှိပါသေးတယ်ဘလို့ဖြစ်သွားတာလဲမိုက်ခနဲဖြစ်သွားတာပါပဲကွယ်အရင်ကမဖြစ်ဘူးတိတ်တော့အရင်မကြည့်ပါဘူးလေနည်းနည်းပါပါစိုးရိမ်စရာမရှိပါဘူးစေးလေးပါလီတောက်လိုက်ရင်ကောင်းသွားမှာပါ။ဦးအောင်မြတ်ထွန်းကဘာဖြစ်တာလဲဟုစိုးရင်တကြီးဝင်မေးသည်ဆွဆွေက။သွေးပြာက150 90ဆိုတော့သွေးနည်းနည်းတိုးတယ်လို့ဆိုရမှာပဲ။သွေးတော့ဟုတ်လား။သွေးတော့ဟုဒေါ်နုနုကခတ်တိုးတိုးရေရွသည်။စိတ်ထဲကတော့ကြိတ်၍ဟင်းချလိုက်။နောက်ကျရင်သူတို့မိမ့်မချင်းစုံကြလဲ။ကိုပြည့်လန့်သွားတာပဲကွယ်ဟုအစချီကသူ့ဖို့ပြောစရာစကားတခုရသွားပြီဖြစ်သည်။သောမုံရင်သူများတကားတွေကြားထဲမှာမဝင်ဆန့်တယ်လို့ခံစားရသည်ကိုကချမ်းလဲချမ်းသာသည့်အပြင်အရာရှိကတော်ကြီးတယောက်လုံးလှုပ်နေပြီးသွေးတို့ကလေးမှမရှိဘူးဆိုရင်ရှက်စရာကြီးမလားအလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီနေ့တော့ဒီလောက်ပါပဲနော်နောက်နေ့များမှလည်းဘလို့ဝတ္ထုတိုလေးတွေဖတ်ပြအောင်မလဲဆိုတာဆက်လက်စောင့်မျှော်နားတော်ဆင်ကြပါအောင်ရှင်ကျမကတော့တင်ဆက်သူယူပါ